ချိတယ်ဗျကျွန်တော်ဒီ16ထဲမှာဆိုလို့ရှိရင်တော့ဟိုအရင်နေ့နဲ့တော့မတူဘူးပေါ့နော်ဟိုစကားတွေလည်းကျွန်တော်စိတ်ကြိုက်ပေါ့နော်ဖြစ်တဲ့ကားတွေကိုအတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ဖန်တီးတော်မယ်ကျွန်တော်နှစ်လပိုင်းမှာဆိုလို့ရှိရင်လည်းကိုတောင်လွန်းဒရိုက်တာပေါ့နော်အနေနဲ့ကျွန်တော်တို့ရာရေခဲတော်မှာတော်ရိုက်ဖို့ရှိပါတယ်ဟုတ်ကဲ့အဓိကဟာတာဒရမာဆိုတာထက်ကိုဟိုအဓိကဟိုဘယ်လိုပြောရမလဲဇလန်းကောင်းမှုကပို့ပြီးတော့ရေးကြည့်ပါတယ်ဇလန်းတော့အဓိကပဲပေါ့နော်ရိုက်ထားတဲ့ကားတွေလည်းရှိတယ်ထိုက်ရိုက်သွားမယ့်ကားတွေလည်းရှိတယ်ဒါပေမဲ့ရိုက်ပြီးတဲ့ကားဒရမာကားတွေကျတော့ယုံမို့တက်မလာဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်လည်းနားမလဲဘူးကျွန်တော်လည်းတကယ်ကြိုက်တဲ့ပေါ့နော်ဟိုရိုက်ထားပြီးသားဟိုဒရမာတွေရှိတယ်ရိုမန့်ဒရမာတွေရှိတယ်ဒါပေမဲ့ယုံမို့ရောက်မလာဘူးငါဟာတာကားတွေပဲရောက်လာတယ်တင်းစင်ကျင်တော့ပေါ့လေနော်ဒရမာကားတွေရောကျွန်တော်ရိုက်ထားတဲ့ရိုမန့်ဒရမာတွေရောတင်းစင်ကျင်တယ်မတင်တော့လည်းမတက်နိုင်ဘူးနေသလားဟုတ်အမြဲဟာတာကိုင်းပဲဆိုလဲပြိတ္တအိုင်လာနိုင်တာပေါ့လေနော်ဒါအဲ့တော့ပြောင်းလဲလေးဖြစ်အောင်ရိုက်တဲ့လိုတော့ရိုက်ပေးတယ်နော်အဲ့တင်ပေးပါလို့ပြောချင်ပါတယ်ဟုတ်တော့ရိုက်တော့ရိုက်ထားပါပေါ့လေနော်ဒါပေမဲ့အဲ့လိုပေါ့ယုံတင်ပြီးတော့လည်းအဲ့လိုယုံတင်ကများသွားတာပေါ့အကယ်ဒမီကကြောက်စရာကြီးပါရင်းမခုံတာအကောင်းဆုံးပဲဒါဘသူဖြစ်ဖြစ်ဒါကျွန်တော်တို့အဲ့လိုပဲအကြံဉာဏ်ပေးခြင်းတယ်ရင်းခုံပြီးတော့အဲ့ဗယံမရဖြစ်ရင်တော့အဲ့လိုခံစားမှာပဲအဲ့အဲ့လိုလေးရှိရပါတော့ကျွန်တော်ကတော့အဲ့တော့ယင်မကုန်ဟိုကားရရှိတာပေါ့တော်ဒီကြီးဆိုလို့ရှိရင်တော့မဒူတော့ပါတော့ရှိတယ်ဟုတ်အဲ့ကားရတော့ရှိတယ်ဟိုယင်တော့မကုန်ပါဘူးဒါပေမဲ့ဟိုဟိုအကဲပြက်လူကြီးတွေပါပဲမူတည်ပါတယ်ဘေးရင်တော့လည်းယူတာပေါ့နော်တော်တက်နေပြီတော်တက်နေပြီဟုတ်လားမဟုတ်လားစကားရတော့ပြောတယ်ပေါ့နော်ဘာတွေပြောလဲကျွန်တော်လည်းနားမလဲဘူးအဲရီးပြရတယ်အထူးသဖြင့်အဲကျွန်တော်နားမလဲစကားတွေပြောတာပေါ့နော်အဲသူ့အမိလည်းနားမလဲဘူးသူပြောတော့ပြောတယ်ဘာပြောမှန်းတော့နားမလဲဘူးဟုတ်အဲကျွန်တော်လည်းနေရပါတွားရတာကြာတဲ့ခါမျိုးဆိုတော့ဒီကောင်ခေါ်သွားတာပေါ့နော်ဟုတ်အဲကမျိုးဆိုလို့ရှိရင်တော့အဲတွားတယ်ကျွန်တော်ထမင်းစားရက်စားတဲ့နေရာရပါတယ်ဆိုလို့ရှိရင်တော့ဒီကောင်တော်တော်ချစ်ကြတယ်ဟုတ်